ဖြူဖြူထွေးဆိုပြီးနောက်ကဆန်ထားတဲ့ဖြူဖြူထွေးလေးဖြစ်အောင်ပဲညီမလေးနေပြပါညီမလေးငိုပြရမယ့်အချိန်ကကြော်သွားပြီเนาะအဲ့ဒါဆိုတဲ့ဒီကော်မန်းမှာဖြူထွေးကိုအာမပေးဘူးလို့ပြောလို့ငိုတယ်ဆိုညီမလေးညီမလေးလည်းခက်ပညာတတ်ဟုတ်တယ်မလားညီမလေးလည်းခက်ပညာတတ်တယောက်ဟုတ်လားညီမလေးငိုလဲငိုခဲ့ပြီးွားပြီဟုတ်လားဂျုံးနေထိုးလို့မိန်းကလေးတမ်းနဲ့ဝိုင်းဆဲပြီးလို့အဲ့ဒီအရာကိုကြော်ဖြတ်ပြီးတော့သိန်းထောင်ဂျော်ဒန်ကားတွေလည်းစီးပြနိုင်တယ်လို့သိန်းဆယ်ချီတဲ့အမှုပညာကြီးတင်တဲ့အလုံးလုံးနေရတဲ့သူလည်းဖြစ်နေပြီနော်အခုရုပ်ရှင်ကားမှာဆိုရင်ညီမလေးကပါပြားစီဆိုပြီးတရုတ်ဆောင်တာမဟုတ်ဘူးထိုက်တဲ့နဲ့အမှုပညာကြီးနဲ့တရုတ်ဆောင်ဖြူဖြူထွေးကိုအောင်ခန့်ပိုင်ကဘယ်လိုမြင်လဲဆိုတော့အောင်ခန့်ပိုင်ဖြူဖြူထွေးကိုသုံးမစကားလေးပြောခြင်းအားဆိုတော့မင်းကဖြူဖြူထွေးကိုအောင်ခန့်ပိုင်မင်းကသုံးမစကားပြောခြင်းတယ်မင်းကဘာလို့ပြောတာလဲဆိုတော့ကျွန်တော်ရဲ့ဂီတတန်16နှစ်ပေါ့ဖြူထွေးက9နှစ်လောက်ပဲရှိတယ်သူက17နှစ်ကြီးတော့အမှုပညာတပါရဆုံးမစကားပြောနေတာပြီးတော့အသက်အရွယ်ရသူဒီကျွန်တော်ထင်ငယ်မှာပဲပြီးတော့အဲ့ဒါမင်းကဖြူထွေးလောက်လူသိလို့လားကွာအောက်ခတ်မရင်မင်းကလည်းဖြူဖြူထွေးလည်းဟို celebrity ကိုမင်းကဆုံးမစကားပြောခြင်းအောင်ဖြူဖြူထွေးလောက်လူသိလားဆိုတော့အောက်ခတ်ပိုင်ကိုဖြူထွေးကိုသိတဲ့လောက်သိနေလက်ရှိပြောမယ်ဆိုရင်ဖြူဖြူထွေးကိုမသိတဲ့သူတွေတော့အောက်ခတ်ပိုင်ကိုသိနေအဲ့ဒီလက်ရှိ celebrity ကဖြူဖြူထွေးမဟုတ်ဘူးလေအောင်ခန့်ပိုင်ဟဲ့မလားဖြူဖြူထွေး celebrity ဖြစ်ခဲ့တယ်ဆိုတော့လောင်းလောင်းအကိုလွန်ခဲ့တဲ့9နှစ်လောက်ကဖြစ်ခဲ့လက်ရှိဖြစ်နေတဲ့ celebrity ကဟာလားမမတို့ပြောနေတယ်မီဒီယာတွေပြောတယ် trans ဟာလား trans ကအောင်ခန့်ပိုင်လေဒါအပါကျွန်တော်ဂုံစားတာမဟုတ်တော့အဲ့လိုကန့်လန့်တိုက်ပြီးတော့မေကွန်းဝင်ရေးမဲ့သူတချို့တက်ကြိုပြီးဖြေထားတာအဲ့ဒီအတွက်ကြောင့်ကျွန်တော်သူ့ကိုဆုံးမစကားပြောချင်တာဟိုတလောကကျွန်တော်မီဒီယာတစ်ခုကတက်လာတာကြိလိုက်ကြိလိုက်တော့သူရုပ်ရှင်ကားတကားမှာတဲ့တရုတ်ဆောင်လာသူတရုတ်ဆောင်လို့အဲ့ရုပ်ရှင်ကအာမပေးဘူးဆိုလို့ငိုတယ်ဆိုအဲ့ဒါလေးကိုကျွန်တော်ကချုံမစကားလဲပြောချင်တယ်အာပေးစကားလဲပြောချင်ညီမလေးမငိုပါနဲ့ညီမလေးကငိုရမယ့်အချိန်မဟုတ်တော့ရဲရင်ရမယ့်အချိန်နော်ရဲရင်ရမယ့်အချိန်တည်ငြိမ်ရမယ့်အချိန်ကိုရောက်နေပြီဟုတ်လားညီမလေးငိုလဲငိုခဲ့ပြီးွားပြီဟုတ်လားဂျုံးနေထိုးလို့မိန်းကလေးတမ်းနဲ့ဝိုင်းဆဲပြီးလို့အဲ့ဒီအရာကိုကြော်ဖြတ်ပြီးတော့သိန်းထောင်ဂျော်ဒန်ကားတွေလဲစီးပြနိုင်တယ်လို့သိန်းဆယ်ချီတဲ့အမှုပညာကြီးတင်တဲ့အလုံးလုံးနေရတဲ့သူလဲဖြစ်နေပြီနော်အခုရုပ်ရှင်ကားမှာဆိုရင်ညီမလေးကပါပြားစီဆိုပြီးတရုတ်ဆောင်တာမဟုတ်ဘူးထိုက်တဲ့အမှုပညာကြီးနဲ့တရုတ်ဆောင်ပြီးတော့ရရှိတဲ့အမှုပညာကြီးတွေကိုလည်းပရာဟိတလုပ်ငန်းအချိုးရှိတဲ့လုပ်ငန်းတွေမှာနော်ရရရရပေးကမ်းလှူဒန်းနေတယ်ဆိုတာလည်းကျွန်တော်အမြင်ပရိသတ်အများစုအမြင်မျိုးဆက်တဲ့အမှုပညာကြီးကိုမောင်နှွားတွေရောရှေ့ကဂူရူကြီးတွေရောတော်တော်များများမြင်နေကြပြီဆိုတော့ညီမလေးကိုကိုကြီးကဖြစ်စေချင်တာကညီမလေးဒီလက်ရှိနော်ဖြူဖြူထွေးရဆန်ချင်ကိုချိုးနိုင်တဲ့နောက်တထွေးမပေါ်သေးဘူးလို့ကိုကြီးပြောလို့ရတယ်ညီမလေးတို့သွားတဲ့လမ်းကြောင်းမှာညီမလေးကလက်ရှိရောက်ရှိထားတဲ့နေရာကညီမလေးဖြူဖြူကထွေးသွားပြီနော်ထွေးသွားပြီဆိုတဲ့နေရာမှာညီမလေးကဘယ်လိုမျိုးနေရမလဲဆိုတော့နောက်ကမျိုးဆက်တဲ့ညီမလေးလိုကြိုးစားတဲ့မိန်းမငယ်နော်ညီမငယ်လေးတွေညီမလေးကိုကြည့်ပြီးစံထားလို့ရဘယ်လိုအခက်ခဲမျိုးပဲဖြစ်ဖြစ်ဖြူဖြူတွေကရဲရဲရင်ဆိုင်နိုင်တယ်နော်ရဲရဲရင်ရင်ဆိုင်ပြီးတော့အောင်မြင်အောင်ကြိုးစားနေတဲ့ဖြူဖြူတွေလှုပ်တင်လှုပ်ထိုက်တဲ့ထင်တဲ့အလုပ်တွေမှန်ကန်တဲ့ထင်တဲ့အလုပ်တွေကိုရဲရဲရင်ရင်ဆောင်ရွက်နေတဲ့ဖြူဖြူထွေးဆိုပြီးနောက်ကဆန်ထားတဲ့ဖြူဖြူထွေးလေးဖြစ်အောင်ပဲညီမလေးနေပြပါညီမလေးငိုပြရမယ့်အချိန်ကကြော်သွားပြီနော်အဲ့ဒါဆိုတဲ့ဒီကော်မန်းမှာဖြူထွေးကိုအာမပေးဘူးလို့ပြောလို့ငိုတယ်ဆိုညီမလေးလည်းခက်ပညာတတ်ဟုတ်တယ်မလားညီမလေးလည်းခက်ပညာတတ်တယောက် DID ခက်ကြီးမှာညီမလေးကိုမလိုတဲ့လူ2ယောက်ပဲရှိကော်မန်း100လောက်ရေးလို့ရတယ်လေငါညီမရဲ့ဟုတ်လားလူ2ယောက်ကအောက်ပေါင်းများစွာဖွင့်လို့ရတယ်အဲ့2ယောက်တည်းကပတ်ရေးနေတယ်ညီမဘယ်လိုလုပ်လူတရာဟိုတရာလုံးလက်ခံဖို့ဆိုရင်ညီမလေးထက်အောင်မင်းတော့ရော်နယ်ဒိုတော့မရဘူးတရာရခိုင်တော့ညီမလေးစဉ်းစားတော့ကိုကြီးကဆရာလောက်တာမဟုတ်ဘူးတပါအရရောအသက်အရွယ်ရောလက်ရှိကိုကြီးလက် celebrity ပဲညီမလေးကဟိုတုန်းက celebrity ကိုကြီးကလက်ရှိ celebrity နော်ကုံစားတာမဟုတ်ဘူးတချို့ထော်လော်ကန့်လန့်လိုက်မှာဆိုလို့အကြိုပြီးကာထားလာဆိုတော့ညီမလေးစဉ်းစားရော်နယ်ဒိုတော့မှမက်ဆီကိုကြိုက်တဲ့လူကရော်နယ်ဒိုမကြိုက်ရော်နယ်ဒိုကြိုက်တဲ့လူကမက်ဆီကဘာကျော်ကြီးလေသူတို့တော့ຢာနှုံးပြည့်မရနိုင်ဘူးငါညီမရဲ့ညီမຢာနှုံးပြည့်ကြီးတော့မစဉ်းစားနဲ့မကြိုက်တဲ့သူကိုလည်းဝင်ရေးတဲ့လူကိုလည်းအလေးမထားဖို့ပြောတာမဟုတ်သူပါကြောင့်ဖြစ်ဖို့ထွေးကိုမကြိုက်တာလဲဆိုတဲ့အဖြစ်ကိုညီမကရှာပြုတ်ပြင်လို့ရတယ်ညီမတို့အကျိုးရှိတယ်ဆိုပြုတ်ပြင်လိုက်ငိုမနေနဲ့ငိုရမယ့်အချိန်ကညီမလေးကကြော်သွားပြီစံဆိုတဲ့နေရာကိုညီမလေးနေပါလို့ကိုကြီးအောင်ခန့်ပိုင်မတိယုံဟာနေပြီးတော့ဆုံးမစကားပြောခြင်းနဲ့အားပေးစကားပြောခြင်းဒါပါပဲဟုတ်ကဲ့ဖြူထွေးကိုကျွန်တော်သိတာကျွန်တော်တချင်းနဲ့သူတက်တော့ဆော့လိုက်တယ်ကျွန်တော်သိပါလားစပယ်ပန်လေးနဲ့တူတဲ့မင်းကိုကိုသိပ်ချင်နေပြီတဲ့ယောက်ျားယောက်ျက်လုံးလေးပုံစံနဲ့ဖြူထွေးတက်တော့ဆော့လိုက်တယ်ကျွန်တော်သတိထားမိပါအဲ့ရနေစာ2018လောက်ပါဆိုခု2023လို့9နှစ်လောက်ရှိပြီပေါ့နော် तू ကလွန်ခဲ့တဲ့9နှစ်က celebrity ပေါ့အောင်ခန့်ပိုင်ကလက်ရှိဗာမီဒီယာအဖွဲ့တွေတော်တော်များများပြောနေတယ်လက်ရှိ trend ဟာလာအဲလက်ရှိ celebrity ပေါ့
အဲညီမလေးကိုကိုကြီးအကြံဉာဏ်ပေးတာเนาะကိဒတ်တတန်းရလဲကိုကြီးညီမလေးတက်ကြီးတယ်အသက်ရွယ်လဲကြီးတယ်ညီမလေး celebrity ဖြစ်တယ်လို့အောင်ခတ်မယ်လဲလက်ရှိ celebrity ဒါပေမဲ့ညီမလေးကိုကိုကြီးပြတရားရခိုင်နှုံးတော့သွားတောင်းတဖို့ခက်တယ်ညီမလေးเนาะညီမလေးနိုင်ငံကျော်မဟုတ်ကဘာကျော်ရိုနယ်ဒိုတို့မက်ဆီတို့တော့မှတယောက်ကိုကြိုက်ရင်တယောက်ကိုမကြိုက်ဘူးကြိုက်ခဲ့ရင်နှစ်ယောက်သလုံးကိုကြိုက်ရင်တော့မှတရားပြည့်ရခြင်းမရအဲ့ဒါကြောင့်စောတော့မကြိုက်ဘူးလို့ရေးတဲ့သူလည်းအဖြစ်သွားမပြောနဲ့သူဘာကြောင့်ညီမကိုမကြိုက်နိုင်တာလဲသူမကြိုက်နိုင်တဲ့အချက်ကဘာလဲညီမပြုတ်ပြင်လို့ရတယ်ညီမတို့အကျိုးရှိတယ်ဆိုပြုတ်ပြင်လိုက်စံဖြစ်အောင်နေပါတော့ညီမလေးရဲ့ကိုကြီးကဒါလေးပဲအကြံဉာဏ်ပြင်နော်ညီမလေးကရိုးစက်တဲ့ညီမငယ်လေးတွေအတွက်ဖြူဖြူတွေးစံဖြစ်အောင်နေပါလို့နော်အဲ့ဒါလေးကိုကြီးအကြံဉာဏ်ပေးခြင်းဟုတ်ဘူးဟာအရန်စူးစားလို့လေအောင်မြင်မှုဆိုတာယော့မင်းယူလိုက်ဆိုပြီးတော့ဟာလာကျွန်တော်စာအုပ်တုံးမှာဖတ်ဘူးလို့ယော့မင်းယူလိုက်ဆိုပြီးတော့အလွယ်တူလာပေးမှာဆိုလက်သီးပဲရှိတယ်တဲ့နော်ယော့မင်းယူလိုက်ဆိုတော့အလွယ်တကူလွယ်လွန်းတကူရောက်ချိလာနိုင်တာလက်သီးပဲရှိတယ်။အောင်မြင်မှုကတော့အဲ့လိုမရဘူး။အောင်မြင်မှုကစာရေးဆရာညံလင်းအောင်ပြောတာပေါ့။ကိုးကားပြီးပြောရင်အောင်မြင်မှုတီကသူ့ကိုစာလောင်မွတ်သိမ့်နေလူစီပဲသွားတာ။သူ့ကိုအောင်မြင်လဲရတယ်မအောင်မြင်လဲရတယ်ဆိုတဲ့သူစီကိုသွားချင်မှသွားမှာ။သူ့ကိုစာလောင်နေတဲ့သူစီပဲအောင်မြင်မှုကသွား။အောင်ခတ်မှန်အခုစာလောင်နေတော့အောင်မြင်မှုတွေအောင်ခတ်မှန်စီလာ။လက်ရှိလေကဲမီဒီယာမှာမီလီယံဆိုတော့နေတာမဟုတ်ဘူး။စောတော့ကျွန်တော်မနေရနဲ့တူတယ်။ကျွန်တော်စာအုပ်မှာကျွန်တော်ကိုတင်ပေးတဲ့ဟောပေါ့ channel တွေ page တွေ official တွေကိုကျွန်တော်မှတ်တမ်းလိုက်ယူတာ24ဦးတွေ့တယ်အဲ့24ဦးရဲ့ view တွေကိုကျွန်တော်ကြည့်လိုက်တာတန်းပေါင်း38တန်းရှိတယ်ဩ TikTok မှာလည်းကျွန်တော်ဝင်ကြည့်လိုက်တယ် official တခုတည်းကတင်ထားတာသူ့ရဲ့ original view က10တန်းရှိတယ်စုစုပေါင်း48တန်းဝန်းကျင်ရှိတယ်ဒါကျွန်တော်မမြင်တဲ့နေရာတွေလည်းရှိနေတယ်နော်ပထမသေးတဲ့ချင်းက million view ဆောင် 15 ပုတ်အပြင်နောက်ထပ်48တန်းပြူးကြည့်ထားတာမြန်မာနိုင်ငံလူကြီးတန်း60လို့ပြောတာ48တန်းဒါနောက်ထပ်တက်တာကြီးကျွန်တော်မပေါင်းသေးဘူးနော်တန်း50ဝန်းကျင်လောက်ပြူးတက်ထားတဲ့အောင်ခန့်ပိုင်လေအဲအကြောင်းအားပေးတဲ့အမျိုးတွေလည်းကျွန်တော်ရင်ထဲမှာလှိုက်လိုက်လဲလဲကျေးဇူးတင်တယ်မြန်မာနိုင်ငံနဲ့ကမ္ဘာအရေးရဲ့ကကျေးဇူးရှင်ပရိသတ်တွေခုနှစ်သားလူကြီးအားလုံးကိုလည်းကျွန်တော်ကျေးဇူးတင်တယ်ဟုတ်ဘာကြောင့်လဲဆိုတော့နံပါတ်1ကတော့သူ့ရဲ့ကြိုးစားအားထုတ်မှုဆိုတော့ကျွန်တော်ပြောသလိုအောင်မြင်မှုတီကသူ့ကိုစာလောင်နေတဲ့သူတွေစီပဲသွားတယ်နော်ဆိုတော့ဘဝမှာတဲ့အောင်မြင်မှုကဟောဆရာလင်းတန်းညွန်စကားထပ်ပြီးတော့ပြောလိုက်အောင်မှာဘဝမှာအောင်မြင်မှုကအချက်၃ချက်လို့နံပါတ်၁ကသူများတဲ့ထူးခြားရမယ်အဲနံပါတ်၁သူများနဲ့ထူးခြားရမယ်နံပါတ်၂ကကိုကတော့မထူးခြားဘူးသူများလှုပ်တယ်လို့ပဲလှုပ်မယ်သူများတဲ့ပိုကောင်းအောင်လုပ်ရမယ်နံပါတ်၃ကသူများတဲ့တတ်တအောင်လုပ်ရမယ်ဒီအချက်၃ချက်ပေါ့ဖြစ်ဖို့ထွေးရတော့စောတော့ကျွန်တော်ပြောသလိုပဲနံပါတ်၁အချက်နဲ့ကိုက်ညီတယ်သူလှုပ်သွားတာသူ့ရဲ့ကာလမှာအရန်ထူးခြားတယ်အဲ့ထူးခြားမှုကပဲဖြူဖြူထွေးကိုအောင်မြင်စေွားတယ်လို့ကျွန်တော်တို့မြင်နေပေါ့အခုအောင်ခန့်ပိုင်လည်းအဲ့လိုပေါ့မီဒီယာဖြူဝေါဝေါဆိုလှုပ်ပလိုက်တော့ view ပြပြလှုပ်လိုက်တော့အောင်ခန့်ပိုင်ရဲ့မီဒီယာဖြေတိုင်းရဲ့ထူးခြားပြီးတော့အခုဝက်ဝက်ပွဲပေါက်သွားတာဟုတ်ကဲ့ကျွန်တော်တို့ချစ်ခင်အားပေးတယ်မြန်မာနိုင်ငံနဲ့ကမ္ဘာရဲ့ကကျေးဇူးရှင်ပရိသတ်တွေကိုနော် comment တွေနဲ့တက်မဲ့ဝန်ရံပေးကြတယ်ဝေဖန်အကြံပြုပေးကြတဲ့အမျိုးတွေကိုအားလုံးကိုအောင်ခန့်ပိုင်မတည်အောင်ဟာကရင်ထဲကလှိုက်လိုက်လဲလဲချစ်ခင်ကျေးဇူးတင်ပါတယ်အားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာ Thank you.